တိတ်ကလေးတနေ့တာချိန်စရာကိုအကောင်းဆုံးဖြတ်တန်းနိုင်ဖို့အာဟာရအင်အားပြည့်ဝတဲ့မိုင်လိုနဲ့စတင်လိုက်ပါ။မိုင်လိုမှာပရိုတိုမော့၊နိုစစ်စင်၊ဗီတာမင်နဲ့သတ္တုဓာတ်တွေပါဝင်လို့ချန်ပီယံလေးတွေစတင်ကမ်းမှာအကောင်းဆုံးစွမ်းဆောင်နိုင်ပြီးကျောင်းဆောင်မှာပါအောင်မြင်မှုကိုရရှိစေမှာပါ။မိုင်လိုကြောင့်တနေ့တာလုံးလိုအပ်တဲ့အာဟာရအင်အားပြည့်ဝစွာရှိနေတော့အားကစားမှလည်းအကောင်းဆုံးစွမ်းဆောင်နိုင်ပြီးကွင်းလင်မှာအောင်ပွဲဆင်နိုင်ပြီပေါ့။တင်ချန်ပီယံလေးတွေနေ့စဉ်အောင်ပွဲဆင်ဖို့မိုင်လိုအာဟာရအင်အားအတွက်အကောင်းဆုံးအရင်းမြစ်